မင်္ဂလာပါခင်ဗျာနာမည်ကတော့ဂုံထူးဦးသိန်းနိုင်လို့သိကြပါတယ်သင်ကြားပို့ချမယ့်အကြောင်းအရာကမြန်မာစာပါတက္ကသိုလ်ဝန်ထမ်းဆမ်မွေးကြီးတဘွားလုံးကိုအလျော်သင်မြောခေါ်ချင်းအသင်လျော်ပုံဖော်ပေးမဲ့ရမ်းမှတ်တွေကိုတင်းပြေတောင်းပြေရအောင်ယူချဖို့ကြိုးစားနေကြတဲ့เจ้าหนูเจ้าหน้าริด้วยกูหลอกทอดปั่นผิดก้าวมาเยมีคนล้วนเนี่ยปัดติลุสันดา3မျိုးရှိကြမှာပေါ့เนาะတချို့ကအောင်ယုံအောင်နေနေတချို့ကအမတ်50 60 80ရခြင်းနဲ့တချို့ကဂုံလူထွက်ခြင်းနဲ့ဒီ3မျိုးစလုံးတွေ့ကျုံဝင်มาလိမ့်မယ်ပညာဘုံဘောစတင်သားမောင်မေတို့အခုအချိန်ကစပြီးတော့သူမိကိုနေအကြောင်းလည်လာကြည့်ရအောင်ဘယ်လောက်ရေးကြည့်တယ်လဲဘဝနဲ့ချီပြီးရေးကြည့်တဲ့စာမျိုးပဲဒီလိုအခြေအနေမျိုးမှာမျိုးနံပါတ်1ကကြီးကသိတဲ့အတိုင်းတရားမှတ်စုတယ်ငါးခုတောင်းပေးထားတာအဲ့ဒီရတစ်ခုဖြစ်ရတာဘယ်လောက်များပေါ်ပေါ်ပဲပဲနိုင်လိုက်တယ်လဲလွယ်လွယ်လေးသို့တော့အဲ့ဒီအဖြစ်မှာအမတ်ပြေငါးမှတ်လူချင်းရင်တော့ရွေးနိုင်သီးဤမလွယ်ကျက်ရတာသူကမှတ်စုတယ်ကိုအေးအဲ့ဒါငါးမှတ်အပြည့်ရချင်းရင်တော့ငါးမိနစ်လောက်နဲ့လည်းပြီးအောင်ဖြေနိုင်ရမယ်စာစီဆောင်တွေအချိန်လေးစုဆောင်ရမှာဒုတိယတစ်ခုတိက္ခခွေနဲ့တိက္ခငယ်ဆယ်မှတ်အဲ့ဒီတိက္ခခွေတိက္ခငယ်ဆယ်မှတ်ကလည်းမင်းတရားစာဝတ္ထရလေးကျင့်ကံနေအစုံလင်လေးကျင့်ထားပြီဆိုရင်လုံးဝစိတ်ချရပါတယ်ဒီနည်းတူပဲနိက္ခကြီးကခက်စစ်လို့လည်းခေါ်တယ်ဝေါ်ရလို့လည်းခေါ်တယ်စကလုံးလည်းခေါ်တယ်အဲ့ဒါလေးကရှစ်လုံးပေးထားတာမင်းကြိုက်ရငါလုံးရွေးဖြည့်ရုံပဲဒီနည်းတူပဲအဲ့ဒါငါမပကနေရတာတချို့ဆို3မိနစ်နဲ့ပြီးတယ်တချို့ဆို1မိနစ်ခွဲနေတောင်ပြီးတယ်လွယ်လိုက်တာမြန်လိုက်တာသူတို့မင်းကမြန်မာစာဂုံနူးရီမှန်းထားတယ်ဆိုရင်တော့တခုတည်းတင်ထွက်ပေါ်လာတဲ့အ낵ကိုတခုတည်းတင်မကဘဲနဲ့ရှိသလောက်သူပေးသလောက်ကြည်ကြည်ပြတ်ပြတ်ဖြေနိုင်မှုတော့လိုတာပေါ့ဒါမှစာစစ်သူရဲ့အထင်ကြီးမှုကိုရမှာပေါ့ဒီကနံပါတ်1ခန်းငယ်ကတော့လေးချင်းကအတူတူပဲမိခိုးနံပါတ်1ခါခွေးရတော့ရှိခက်စစ်ဝကြဖွဲ့ဝကြဖွဲ့တဲ့အခါမှာကတ္တာမပန်းမရှိပါရတယ်နောက်တကဒီစကလုံးကိုငကိုကမသိတဲ့သူတောင်မင်းဝကြလေးဖတ်လိုက်တဲ့အခါဟောဒီစကလုံးရဲ့အထိပ္ပာယ်ကဒီလိုရှိလိမ့်မယ်လို့ခမန်းနိုင်သည်အထိပေါက်မြအောင်ဖြေရမှာကဲနံပါတ်1ခန်းငယ်နံပါတ်2ခန်းငယ်တော့အလင်းငါအလင်းငါတော့သိတဲ့အတိုင်းကမင်းတို့เจ้าหนูเจ้าแม่ริอ่ะด้วยเถญะอลิงาริอภีริโกสงกันแจ่ๆใต้เป็นมั้นมาเด้อเผียตะเกร้อตู้เยต้อแจกกะลีริติถาปี้ยอบ่วงาอุฐิอลิงาสวยบ่ถั่วละได้อธิเบ้เอ้อละลิติยงเมียนเนมินตะมัดปะกะเนยะนี่บิโซจะบ่รู้กว่าขันนาเสดีขันนาเสดีเยอธิเบ้ฮะเตซ้องดีเอ้อริตะบ้อบาเบ้วงาอุฐิอลิงาสวยบ่ถั่วละได้อธิเบ้ติยินปี้ยอအဲ့ဒါလို့ပေါ်ထွက်လာတဲ့အဓိပ္ပာယ်လေးတွေကိုပဲသိအောင်လုပ်ထားလိုက်ရင်ဝင်ငါဥဒီအလင်္ကာတွေအပုံလိုက်အပင်လိုက်ကပြီးသွားပြီတခုအဲ့ဒီဒီတူပဲယူပကအလင်္ကာဆိုတာတူညီတဲ့ကုံမတိမ်မင်းတုံးဆိုပါတော့ကွာတိမ်ရမင်းတုံးရထတ်တူပြူထတာတိမ်ကလည်းမင်းမောင်ကျုံပြတဲ့အစင်းရှိတဲ့မင်းတုံးကလည်းမင်းမောင်ညိုပြတဲ့အစင်းရှိတဲ့အဲ့လိုကုံကြီးတို့ငခုထတ်တူပြူတယ်ပြီးသွားပြီအဲ့တော့ယူပကအလင်္ကာတွေအကုန်ဆုံးကန်ကျက်နေမယ်အစားသူ့ရဲ့တူညီတဲ့ကုံလေးကိုသိအောင်လုပ်ထားလိုက်ပြီးရောနောက်တစ်ခုကတော့သုံးကကြီးသုံးကကြီးကကဗျာဓမ္မဒိဋ္ဌာန်နဲ့ရှင်းလုံးပေးရတယ်ငါလုံးဖြေရတယ်ရွေးချယ်စရာတွေအပုံပင်ပါဗျာအဲ့ဒီနီတူလေးကကြီးကစကပြေဓမ္မဒိဋ္ဌာန်ရှင်းလုံးပေးထားတယ်ငါလုံးဖြေရတယ်ရွေးချယ်စရာတွေအပြည့်အဝရတယ်ကဲထပ်ပြောစရာရှိသေးတယ်အဲ့ဒါတွေကတဲမှာငါးကကြီးဆိုတဲ့ရေသေးပြတ်ဆက်စကဆက်က9မှတ်စကပြေပြန်တတ်ရင်4မှတ်ဘသူကပြောတယ်ဘသူကိုပြောတယ်ဘယ်နေရာမှာပြောတယ်ဘယ်အချိန်မှာပြောတယ်ဘာကြောင့်ပြောတယ်ဘာ၄ကိုပြောတယ်အဲ့ဒီ6ချက်နဲ့ပေါင်းဆိုတော့3မှတ်ဆိုတော့စကပြေပြန်လာ4မှတ်နဲ့ပေါင်းလိုက်တော့9မှတ်9မှတ်တည်းရမယ်ဘယ်လိုမဆို6မှတ်ရတယ်ဆိုရင်ပဲခုတည်းကပြောခဲ့တဲ့အရာတွေအကုန်ပေါင်းလိုက်တော့ဒါရီကဝရိယမှတ်တွေခေါ်တယ်မတတ်ရင်ကုန်ရတယ်မတတ်ရင်သုံးညအဲ့တော့အဲ့ဒါအတွက်လွယ်တာလေးရှိတယ်ကွာမင်းတို့ကမိကုံအောင်စာအုပ်တွေရှိပြီမဲ့နမစာမိခုံးနေဟိုရောက်ဒီရောက်ဟိုနှစ်သူနှစ်နဲ့သူဆိုတော့ဝေးနေတယ်အဲ့တော့ဆရာကဘာလုပ်ပေးတောင်းဆိုတိက္ခာကြီးတွေကြီးပဲစနစ်နဲ့တာစုလိုက်တယ်တိက္ခာဝေးတွေစနစ်နဲ့တာစုတယ်တိက္ခာငယ်တွေစနစ်နဲ့တာစုတယ်
အဲ့ဒါလို့ပေါ့ကွဟိုခက်စစ်ဒိဗေဖွင့်တာ၄စနေနေ့တာနှစ်ကကြီးအဲ့ဒီလိုတော့နှစ်ကဝေဝကြဖွင့်တာ၄စနေနေ့စာအလင်္ကာ၄စနေနေ့စာကဗျာဓမ္မရိဒံစနေနေ့စာကဗျာစကပြေဓမ္မရိဒံစနေနေ့စာအဲ့ဒါတွေစုလိုက်တော့52မှတ်ဖို့ရှိတယ်ရေးတဲ့စကစားပါအဲ့ဒီ52မှတ်ထဲက50ရတဲ့လူတွေအများကြီးအဲ့တော့မင်း45မှတ်တော့အနည်းဆုံးရမှာပေါ့အဲ့တော့အခုမှအရေးကြီးတုတ်ပြဆောင်ရွက်ရမယ်တပည့်တွေကလည်းအဲ့ဒီမိဂေါအောင်တွေကိုအပြတ်အသတ်လုပ်လိုက်ရင်ပြီးရောအဲ့ဒီမိဂေါအောင်တွေလည်းဆရာအသေးချာလုပ်တတ်ပြီးသားတိုင်းနဲ့ပြည်နဲ့မိဂေါ7စုံလုံးအတွက်မိဂေါအောင်လေးလာချက်7ခုစလုံးလုပ်ထားတယ်တောင်းရင်ပြီးဖို့ပေါ့တကယ်လို့မလိုချင်လို့တောင်းနေဆိုရင်လေ DBB က10တောင်းပို့မှာပဲစာရိုက်ကနေပြီးတော့စလတီလေရအောင်အမြန်ဆုံးပို့မှာလှူတာပါဗျာလှူတယ်လို့လှူရတာကုန်တယ်လို့ကုရတာအလှူတကလှူထဲမှာပညာလှူအသည့်အလှူကအမြတ်ဆုံးဆိုတကူအဲ့ဒီနေသူ3ခါဝေကြတော့3ခါဝေရ4ခါဝေရ5ခါဝေရတနည်းပြောရင်ကဗျာရှိရစကပြေရှိရရေးသေးအကြောင်းအရာသူ့မဟုတ်ရေးသေးဇေယျစသီစာကုန်ရ4ခုပေါင်းလိုက်တော့48မှတ်ရှိတယ်အဲ့ဒီ48မှတ်တဲ့ကသာမန်လူတွေတောင်မှ30တော့ee sesee li ya de kun 45 man ne di 30 ne paung lai do min khun du mat taw ya de 45 man khun de ga byo de sai long yi a yi twet 90 law ko ta khu si pai aw lout tha lai yum mya ne min twet aw mat ga ya ne ka bya shi sa ka bya shi yi de a chang ya ne sa si saung ko sait shi let shi li min tha pi lo cha cha nan nan lat lat ba ba li tu tu tan nan phie lai yum mya ne nyama sa khun du a ရည်ကြီးလက်ခတ်မလွယ်ရမဲ့သဘောမြမစကုံနုမရတော့မှာပေါ့ကွာအမှန်နဲ့90ကကျော်နေမှာပဲအဲ့တော့ကြပြားရီမှာဟောဗါရီရည်ကြီးတယ်ကြပြားရီမှာလဲဆရာတို့တွေ့ရသလားမြင်းဆိုင်ရွှေပြည်တို့နေဦးကလာမြူတတော်ကာရဝိဇ္ဇသိပ္ပလူကိစ္စတို့ဒါရီကဟိုအသစ်ချက်ချွတ်တယ်ဟိုရွှေနေယူမပန်းစကားပါဝင်အဲ့ဒါရီကအသစ်ချက်ချွတ်တယ်ဆယ်နှစ်နှစ်အတွင်းမှာတခါမှမေးရသေးဘူးအဲ့ဒီနေ့အတူဟိုနောက်ဆုံးလေးဖို့ရှိတယ်နောက်ဆုံးလေးဘုတ်မှာသုံးဘုတ်ကလည်းသိရေးကြီးတယ်နောက်ဆုံးသုံးဘုတ်ဆိုတာဘယ်သူတွေတုံးဆိုတော့သင်သေးသွားတော့သူရေကောင်းသောနဲ့ခရီးတယ်လို့နှင်းကိုမြင်ခိုက်တို့အလွန်မတန်မှအရေးကြီးတယ်ဒီနည်းတူမှာပဲအလေကောင်းမှရှိနေသေးတယ်ဘာတွေတုံးဆိုတော့တပေါင်းညာကျင်တို့လူတောင်သူကြီးတို့လူဖုံးနဲ့ကန်နဲ့ရွှေသစင်တို့လူအဲ့ဒါတွေဟာမတုံးမဖြစ်အသုံးဝင်တယ်တနည်းပြောရင်ဒီလောက်ကိုတော့စိတ်ရှည်လက်ရှည်ဆောင်ရထားဖို့လိုအပ်ပါတယ်အလားတူပဲစကပြေကြတော့စီဂျင်းတိုက်ပွဲလိုဥပေါင်းညာနဲ့မြင်းညာရှင်တို့လိုပညာသင်္ကန်းမရှက်ရှာလို့လိုမိတဆိုးရှင်ပြုသူလိုအမျိုးသားနေတို့လိုအရာရာတွင်ကျေတို့လူငယ်တို့အင်းရှိကိုရောကြီးတို့နိဗ္ဗာန်စောတို့ခွန်အားရှိသောစာတို့အရန်အဖြစ်တော့မြန်မာမှုပေါ့ကွာအေးအဲ့ဒီလူတွေဆောင်ရထားလိုက်ရင်အစဉ်ပြေမယ်ခြေကြမယ်အနီလမယ်လို့ယုံကြည်ပါတယ်ဒီဘယ်ရေးသေးအကြောင်းအရာတို့ရေးသေးဇယိုက်တို့ဆိုရင်လေရေးသေးရောက်ချက်နဲ့ရေးသေးမိမတွေ့ဆုံကြဖို့နောက်တစ်ခါလက်ရေးသေးရောက်ချက်နဲ့ရေးသေးမိမတို့လက်ထက်ရန်တိုက်မြင်ကြဖို့ရေးသေးရောက်ချက်ဤပုံမှန်သွင်းပြင်းတဲ့ဘဝအခြေအနေရောက်နောက်တစ်ခုကတော့ရေးသေးရောက်ချက်ပြိုပြိုရှွင်နေထိုင်တတ်ဖို့ရေးသေးမိမပြိုပြိုရှွင်နေထိုင်တတ်ဖို့ရေးသေးအိတ်ရှိမင်းမဖြစ်မီအိတ်ရည်သေးကအိရှင်မင်းဖြစ်သွားဖြစ်တော့ပြီးတော့ဂျေဇုရှင်ကိုပြမပြီးနောင်တရတာဂျေဇုရှင်ပြမပြီးနောင်တရတာမင်းတို့သိတဲ့အတိုင်းမှာပိုင်းနံပါတ်32တို့34တို့မှအလွန်တန်ထင်ရှားတာပေါ့နော်နောက်ရည်သေးမိမရဲ့ဇယိုက်ရည်သေးမိမဇယိုက်ဆိုရင်အလွန်ရည်လိုကောင်းတာဖြည်လိုကောင်းတာအဲ့ဒီနည်းသူပဲရည်သေးမိမအိရှင်မိဖုရားဖြစ်ပြီးတဲ့နောက်စိတ်ထားအဲ့ဒါအပိုင်းနံပါတ်39ပေါ့တနည်းပြောရင်မင်းတို့ရည်သေးပြဿနာမှာနောက်ဆုံးအပိုင်းအပိုင်းနံပါတ်39ပေါ့အဲ့ဒါ तू အင်းရှင်းမိဖုရားဖြစ်ပြီးမှဒီတစ်ချိန်ပဲစကားပြောဘူးစကားထဲမှာ तू စိတ်ထားကိုရှာလို့ရသို့တော့အကြံပေးလို့တာတော့ရေသေးပြတ်ဆက်စကားအလုံးပေါင်း39ပိုက်ရှိတယ်စကားပြေပြန်ထားပြီးသားတယ်အဲ့ဒီစကားပြေပြန်ထားတဲ့39ပိုက်ကိုဖတ်လိုက်ပါလားဝတ္ထုဖတ်တယ်လို့ဖတ်လိုက်အဲ့ဒါဘာမင်းမေးအပိုင်းမဲလीကြိုက်ရမေးတော့ကိုယ်ဝဇလန်းရောဇက်ွက်ရောပြောစကားရောအကုန်သိနေမှာတော့အေးရောပေါ့နော်အထူးသဖြင့်အအောင်ရှုံးဆုံးဖြတ်တာမကဘူးဂုံထွက်ရင်မထွက်ရင်ကိုအလေးပေးဆုံးဖြတ်မယ်စာစီစာအောင်ပိုင်းရောက်လာစိတ်ဆုံးဆိုတာတပြည့်လို့မကြောက်နဲ့စိတ်ဆုံးအမင်းပတ်ဝန်းကျင်ရှိတယ်စာစီစာအောင်မှာမင်းသိနေတယ်
ရဲ့ဘိဟာရီတို့နေ့တနေ့ရဲ့သုံးပုတ်ရမနေ့ရဲ့ညနေရဲ့ညမနေ့ဆိုတော့လင်းအာယုံလက်ပတ်တော်နဲ့နဲ့ခင်းတို့အာယုံလာနဲ့နဲ့တို့ရောင်းနီလာနဲ့နဲ့တို့ဆိုရတယ်ညနေကျတော့လည်းညနေစီစားညနေစီစားကိုမှအဲ့လောက်မကြေပြန်မင်းနဲ့အစိပ်ပိုင်းငယ်ဖြစ်နေဆိုရင်ကြေးလက်ညာချမ်းလားဟောနောက်ပြီးတော့ရွှေလက်တာတော်ညသို့မဟုတ်ညာခင်းချိန်ခံနဲ့လာမဲထိန်ဝါစသဖြင့်နေ့တနေ့ဒီနေ့တူပဲရာသီဥတုသုံးခုနှွေရမိုးရဆောင်းရဒါရီယာမယိုးနိုင်တဲ့ကရုကိုက်တွေပဲမနေ့ကမိုးရသည်အလှမေးသွားတယ်ဒီနေ့ဒီလိုဆိုရင်လူရသည်အလှတို့ဆောင်းရသည်အလှတို့ကလာသည်ဖြစ်စီမလာသည်ဖြစ်စီကိုယ့်ဘက်ကတော့ပြင်ထားရမှာဒီနေ့တူကျောင်းသူကျောင်းသားကျောင်းသူကျောင်းသားအကျောင်းပတ်ဝန်းကျင်ဟာသူ့ရဲ့ပတ်ဝန်းကျင်အဲ့တော့အဲ့ဒီကျောင်းသားကျောင်းသူဘဝမှာကိုချင်းသီလဘယ်လောက်ရည်ကြည်လဲကိုချင်းတရားတို့ရိုးချင်းမြင့်မြတ်ချမ်းတို့ရိုးသားဖြောင့်မတ်ချင်းတို့ပေါ့ကွာအဲ့နောက်ဒီနေ့တူပဲစီကံကျောင်းသားဖြစ်ပြီးစီကံမရှိလို့ပဲရမယ်เนาะစီကံလည်းသိရည်ကြည်တယ်ဒါတွေမင်းတို့ပတ်ဝန်းကျင်မှာလုံးဝရှိနေတယ်တွေ့ထိသိမြင်ဆက်ဆံနေကြရတာဖြစ်လေတော့အလွန်မတန်မတ်ကိုကိုယ်နဲ့အနည်းဆုံးအရာတွေပါဒီနေ့တူပါပဲဗျာတို့အောင်မွေးကိုခန့်အောင်လံကိုလွင့်အောင်ခွင့်ကိုရည်မြော်စိတ်ကြိုက်တဲ့ကသူကိုပျော်ပျော်ကြီးသွားကြမယ်ချစ်စွာသောပညာဘုံမွတ်ဆက်တင်တတ်ပြီလို့အပုတ်မလွတ်စီနဲ့အပုတ်စီအောင်လည်းဖြစ်တကယ်လို့အပုတ်လွတ်သွားတယ်ဆိုရင်ဂုံလူရသည်နဲ့တောင်မရတော့အောက်မှတ်ပြီးခြင်းနဲ့တောင်ပြီးလို့မရနိုင်တဲ့မျိုးဖြစ်တတ်တယ်ကွက်လက်ကိုဘယ်သူကအမှတ်ပြီးလို့ရမလဲကိုကသိအောင်တော့အောင်ဖြစ်နိုင်လို့ရရကိုမှန်ဆပြီးတော့ကြိုးကြိုးစားစားဖြေထားရင်အမှတ်ပြီးတဲ့လူကလည်းအဖြေရှိတဲ့အတွက်ပြီးလို့ရတာပေါ့